နေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပန်ကျူဆူနှုတ်ခွန်းဆက်တာပါတယ်။ဒီကနေ့မနဲ့အတူတကွခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့တပိတော်အန်ဒရီလိုမျိုးပေါင်ကူဖြစ်ပါစေဆိုတဲ့ခေါင်းစဉ်လေးနဲ့အတူတကွခံယူတည်ဆောက်ကြမှာဖြစ်ပါတယ်။တပိတော်အန်ဒရီအသက်တာကိုကြည့်မယ်ဆိုလို့ရှင်အ ਨੇ ဆုံး၃ချိန်လောက်လူတွေကိုသခင်ယေရှုစီကိုရောက်အောင်ပို့ဆောင်ခဲ့တာကျွန်တော်တမာချန်းစာအဖြစ်တွေ့ရတယ်။ပထမတစ်ခုကအကူဖြစ်တဲ့ရှင်ပေထရုကိုသခင်ယေရှုစီမှာခေါ်လာတာဖြစ်ပါတယ်နော်ကျွန်တော်ကြမ်းချက်တစ်ချက်ဖတ်ပြမယ်နော်ရှင်ယောဟန်ခရစ်အခန်းကြီး၁အငယ်၄၀ထဲမှာယောဟန်ဤစကားကိုကြား၍နောက်တော်တို့လိုက်တော်သူနှစ်ယောက်တို့တွင်တယောက်ကရှိမုန်ပေထရုညီအန်ဒရေပေသည်ခိုးသူဒီမိမိအကူရှိမုန်ကိုရှေးဥစွာတွေ့လင်ငါတို့ဒီမေရှိယကိုတွေ့ကြပြီဟုပြောဆိုလျက်သူကိုယေရှုထံသို့ပို့ဆောင်လေ၏တဲ့အန်ဒရီနဲ့ပေထရုကညီအကိုအရင်ခောက်ခောက်တွေဖြစ်တယ်လို့ကျမ်းစာထဲမှာဖော်ပြတယ်။တနည်းအားဖြင့်သူတို့ငကိုကလေးကသခင်ယေရှုခရစ်တော်ရဲ့တပည့်မလုခင်မှာဗတ္တိဇံဆရာယောဟန်ရဲ့တပည့်တွေဖြစ်ကြတယ်။အဲ့တော့ဗတ္တိဇံဆရာယောဟန်ကသခင်ယေရှုခရစ်တော်ကိုမိတ်ဆက်ပေးလိုက်တဲ့အခါမှာပထမဦးဆုံးအန်ဒရီဖြစ်တဲ့သူကယေရှုစီကိုလိုက်တယ်။နောက်ပြီးတော့မှအန်ဒရီကနေတဆင့်ငါတို့မေရှိယကိုတွေ့ပြီဆိုပြီးမှသူရဲ့အကူဖြစ်တဲ့ပေထရုကိုခေါ်ပြီးတော့မှသခင်ယေရှုနဲ့မိတ်ဆက်ပေးတယ်။တနည်းအားဖြင့်ရှင်ပေထရုကသခင်ယေရှုခရစ်တော်နောက်တော်လိုက်ဖြစ်လာရခြင်းကသူ့ရဲ့ညီဖြစ်တဲ့အန်ဒရီကမိတ်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီမှာပြောတဲ့မေရှိယဆိုတာကတော့ကယ်တင်ရှင်ကိုပုံဆောင်တယ်။ဒါကြောင့်တစ်ချိန်လုံးကအစ်တီလာလူမျိုးတွေအားလုံးမျောလင့်နေတဲ့ကယ်တင်ရှင်ကိုငါတို့ရှာတွေ့ပြီဆိုပြီးတော့မှညီဖြစ်တဲ့အန်ဒရီကအကူဖြစ်တဲ့ပေထရုကိုခေါ်လာပြီးတော့မှသခင်ယေရှုခရစ်တော်နောက်အတူတူလိုက်ကြတာဖြစ်ပါတယ်။ဒီနေရာမှာအန်ဒရီရဲ့အတ္တကိုကြည့်မယ်ဆိုရင်သူ့အကူနဲ့သခင်ယေရှုကြားမှာပေါင်းကူးအဖြစ်လောက်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ကောင်းတဲ့အရာကိုသူတယောက်တည်းခံစားနေတာမဟုတ်ဘဲနဲ့သူ့အကူကိုလည်းခေါ်ပြီးတော့မှမိတ်ဆက်ပေးတယ်။ဒီကနေ့ချက်တော်မိတ်ဆွေချက်တော်ညီကိုမောင်မားတို့တင်တယောက်တည်းယုံကြည်သူဖြစ်နေတာနဲ့မလုံလောက်သေးပါဘူး။တင်ရဲ့မိသားစုယုံကြည်သူဖြစ်ဖို့ဖခင်သခင်တင့်ကိုတာဝန်ပေးထားပါတယ်။တင့်မှာတာဝန်ရှိပါတယ်။ဖခင်သခင်အလိုတော်ရှိတယ်။တင်တယောက်တည်းယုံကြည်သူဖြစ်ပြီဆိုမလုံလောက်သေးဘူး။တင်ရဲ့ဇနီးတင်ရဲ့အမျိုးသားတင်ရဲ့သားသမီးတင်ရဲ့အဖေမေတင်ရဲ့ညီကိုမောင်နှမတင်ရဲ့အတိုင်းဝိုင်းတွေတင်အားဖြင့်ကယ်တင်ချင်ရဖို့လိုပါတယ်ဟုတ်ပါတယ်တင်မပြောတတ်ဘူးဒါပေမဲ့သူတို့ကိုတပိတော့အန်ဒရီလိုမျိုးတင်ကန်းစာယူပြီးတော့မှသူတို့ကိုခေါ်ပြီးတော့မှတရားဟောဆရာတွေစီမှာပို့ဆောင်ပေးပါသူတို့ကိုခေါ်ပြီးတော့မှအေးဝင်ဂလိတရားပွဲတွေခေါ်ဆောင်ပေးပါတရားဟောဆရာစီမှာခေါ်သွားတယ်ဆိုတာထက်တရားဟောဆရာတွေဟောတဲ့သခင်ယေရှုခရစ်တော်စီကိုသူတို့ရောက်ရှိလာမှာဖြစ်ပါတယ်နားလေပါစင်နော်ဆက်လက်ပြီးမှတပိတော်အန်ဒရီရဲ့ပေါင်ကူးလုပ်ခဲ့တဲ့ဒုတိယကိစ္စတစ်ခုကိုကျွန်တော်ပြောပြချင်သေးတယ်အဲ့ဒါကတော့မုတ်ငါးလုံးနဲ့ငါးနှစ်ကောင်ပါတဲ့ကလေးလေးကိုယေရှုခရစ်တော်စီမှာခေါ်လာတာတပိတော်အန်ဒရီဖြစ်ပါတယ်ဒီမုတ်ငါးလုံးနဲ့ငါးနှစ်ကောင်ရှေ့တည့်ရက်မှာလဲဟောပြီးသွားပြီနော်ဒီနေ့ကတော့မတူညီတဲ့ရှူတောင်းကနေခွန်အားပေးချင်တယ်အဲ့ဒါကတော့တပိတော်အန်ဒရီရဲ့အသက်တာတပိတော်အန်ဒရီကဘယ်လိုခေါ်လာလဲဆိုတော့ရှင်ဝံခရစ်ခန်းကြီး6အငယ်8ထဲမှာဒီလိုဖော်ပြတယ်နော်ရှိမုန်ပေထရုဤညီအန်ဒရီအမိရှိတော်တပည့်တော်ကမို့ရောမုန်ငါးလုံးနဲ့ငါးကလေးနှစ်ကောင်ပါတော်သူငယ်တယောက်ရှိပါ၏တို့တော်လည်းဤမြလောက်များစွာတော်သူတို့သည်ရှိကြသည်ဖြစ်၍ထိုမုန်နဲ့ငါးနှစ်ကောင်တို့ကိုအဘယ်ပြောစရာရှိပါသနည်းဟုရှောက်၏တဲ့ဒီနေရာမှာငါးနှစ်ကောင်နဲ့မုန်ငါးလုံးရဲ့အံ့ဩပွေတကူဖြစ်တည်လာဖို့ရန်အတွက်အတုံးတော်ခံခဲ့တဲ့ဒဇာပလာကကလေးလေးတယောက်ပဲမဟုတ်ပါဘူးကလေးလေးကနေတဆင့်တပိတော်အန်ဒရီကနေတဆင့်သခင်ယေရှုစီကိုရောက်လာတာဖြစ်ပါတယ်ဆိုတော့ဂျားခန်အနေနဲ့ကလေးလေးတယောက်ပါတယ်ဂျားခန်အနေနဲ့အန်ဒရီတပိတော်အန်ဒရီပါတယ်တပိတော်အန်ဒရီရဲ့ယုံကြည်ခြင်းကကလေးလေးရဲ့ယုံကြည်ခြင်းနဲ့တသက်သေးကြတယ်သခင်ယေရှုခရစ်တော်လက်ထဲမှာရောက်ရင်တခုခုတော့ထူးခြားမယ်ဆိုတော့သူယုံတဲ့အတွက်ကြောင့်အဲ့ဒီကလေးလေးကိုသခင်ယေရှုစီမှာခေါ်လာပေးတယ်အဲ့ဒီလိုခေါ်လာပေးတဲ့အတွက်ကြောင့်အံ့ဩပွေတကိုးဖြစ်တည်ခဲ့တယ်ဒီကနေ့ကျွန်တော်တို့ဖတ်လိုက်တိုင်းမှာဟာကနဲ့ဟင်ကနဲ့ဖြစ်ရတဲ့အံ့ဩပွေဖြစ်ခဲ့တယ်အဲ့ဒါမုတ်ငါးလုံးနဲ့ငါးနှစ်ကောင်ရဲ့အံ့ဩပွေမဟုတ်ဘူးလားဒီလိုဖြစ်ခဲ့ရတဲ့အဓိကအကြောင်းရင်းတွေအများကြီးရှိတယ်အဲ့ဒီအထဲမှာတပိတော်အန်ဒရီကအတုံးတော်ခံခဲ့တဲ့အများကြီးထဲကတယောက်ဖြစ်ပါတယ်ဆိုတော့သူ့ရဲ့တက်တာထဲနေကျွန်တော်ဗာတင်ကန်းစာယူလို့ရလဲဆိုတော့ပေါင်ကူလောက်တာဒီနေရာမှာကျွန်တော်တို့ပေါင်ကူလောက်တယ်ဆိုတာမယုံကြည်သူတွေကိုခေါ်မှယေရှုစီလာတယ်ဆိုတာအဲ့ဒီပေါင်ကူအဓိကပြောတာမဟုတ်ဘူးဒီနေရာမှာအဓိကပုံဆောင်ချင်တာကယုံကြည်ပြီးသားသူတွေကိုလည်းသခင်ယေရှုစီကိုခေါ်ဆောင်လာလို့ရတယ်
ယုံကြည်ပြီးသားဆိုမှအာနေနေတဲ့ခရိယန်တွေအများရှိတယ်။ယုံကြည်ပြီးသားဆိုမှဒုက္ခခက်ခဲထဲမှာမထွက်လာနိုင်တဲ့ယုံကြည်သူတွေအများရှိတယ်။ခရိယန်ပါဆိုပြီးတော့မှစိုးရိမ်ထိတ်လန့်ကြောက်ရွံ့နေတဲ့သူတွေယုံကြည်ခြင်းအာနေနေတဲ့သူတွေအများရှိတယ်။အဲ့ဒီလူတွေကိုကျွန်တော်တို့ကတပည့်တော်အန်ဒရီလိုမျိုးသခင်ယေရှုစီမှာခေါ်ဆောင်လာပေးဖို့နှုတ်ကပတ်တော်အဖြစ်ခွန်အားပေးပါ။နှုတ်ကပတ်တော်အဖြစ်ဆုတောင်းပေးပါ။ပြီးလို့ရှိရင်အသင်းတော်ခေါ်ဆောင်လာပါ။ပြီးလို့ရှိရင်အမှုတော်ဆောင်တွေစီမှာခေါ်ဆောင်လာပေးပါ။တရားပွဲတွေခေါ်ပေးပါ။မယုံကြည်သူပဲခေါ်ပေးရတာမဟုတ်ဘူးယုံကြည်တဲ့သူလည်းခေါ်လာရတယ်ဘာလို့လဲယုံကြည်တဲ့သူလည်းတခါတလေအားနေတတ်တယ်လေနော်အားနေတဲ့သူကိုဖေးမပါယုံကြည်သူအချင်းချင်းဒါကတပိတော့အန်ဒရီကနေကျွန်တော်တို့သင်ခန်းစာယူတဲ့ပေါင်းကူဒုတိယတစ်ချက်နောက်ဆုံးတစ်ချက်ကြည့်အောင်နောက်ဆုံးတစ်ချက်ကတပိတော့အန်ဒရီကလေဟေလတလူတွေကိုလေယေရှုစီခေါ်လာပေးခဲ့ဘူးတယ်ဒီမှာပြောတဲ့ဟေလတလူဆိုတာကတော့နောက်ကျွန်တော်တို့ခေတ်သစ်ဘာသာပြန်ကျမ်းအနေနဲ့ပြောမယ်ဆိုရင်တော့ဂရိလူမျိုးပေါ့နော်ဟေလတလူဆိုတာဂရိလူမျိုးပါပဲ။တစ်ချိန်လုံးကဂရိလူမျိုးတွေကယေရှုကိုတွေ့ချင်ပါတယ်ဆိုမှသခင်ယေရှုခရစ်တော်ကိုလက်ရှာတယ်တဲ့။ကျွန်တော်ကြမ်းချက်ဖတ်ပြမယ်။ရှင်ဝိခရိခန်းကြီးစနစ်အငယ်27ကနေ22ထဲမှာထိုသူတို့ဒီဂါလိလဲပြည်ဘက်ဇေဒာမြို့သားဖြစ်သောဖိလိပ္ပုထံသို့သွား၍အကျွန်ုပ်တို့ဒီယေရှုကိုမြင်ချင်ပါသည်ခမာဟုတောင်းပန်ကြ၏။ဖိလိပ္ပုဒီသွား၍အန်ဒရေကိုကြားပြောပြီးမှထိုသူတို့နှစ်ယောက်ဒီယေရှုကိုရှောက်ကြ၏တဲ့။အမှန်ကတော့ဒီဂရိလူမျိုးတွေကဖိလိပ္ပုကိုလာရှာတာဒါပေမဲ့ဖိလိပ္ပုကဒီအပိုင်းမှာစုကျေစုတိတ်မရှိတဲ့အတွက်ကြောင့်သူ့ရဲ့တငယ်ချင်းဖြစ်တဲ့သူ့ရဲ့လူပေါ်ခိုင်ပက်ဖြစ်တဲ့အန်ဒရီကိုတွားမှပြောတယ်အန်ဒရီကနေတဆင့်သူတို့နှစ်ယောက်ပေါင်းပြီးတော့မှအဲ့ဒီလူတွေကိုဘုသူစီခေါ်ရွားပေးရလဲသခင်ယေရှုစီခေါ်ရွားပေးတာဒီနေရာမှာကျွန်တော်သင်ခန်းစာတစ်ခုရတာကအန်ဒရီအသက်တာလူတွေကိုသခင်ယေရှုခရစ်တော်စီမှာအမြဲတမ်းပို့ဆောင်ပေးတတ်တဲ့စုကျေစုရှိတယ်ဒါကြောင့်ချစ်တော်ညီကိုမောင်တို့မှတော့ချစ်တော်မိတ်ဆွေတွေကျွန်တော်တို့မိသားစုဝင်တွေပဲမဟုတ်ဘူးเนาะယုံကြည်သူအချင်းချင်းပဲမဟုတ်ဘူးเนาะကျွန်တော်တို့လုံးဝမတီးတဲ့เนาะတစိမ်းတွေကိုလည်းသခင်ယေရှုခရစ်တော်စီကိုအရောက်ပို့ဆောင်ဖို့အင်မတန်အရေးကြီးတယ်ဆိုတာအန်ဒရီအသက်တာအားဖြင့်သင်ခန်းစာယူကြပါစို့နှိကုံချုပ်ရအောင်ဒီနေ့ပြောသွားတာကတပည့်တော်အန်ဒရီအသက်တာအားဖြင့်ပေါင်းကူးလို့ဖို့ဧဝံဂေလိဝင်ငါဖို့เนาะအချက်၃ချက်နဲ့ကျွန်တော်ဝင်ငါသွားတယ်နံပါတ်၁ကိုယ်ပဲကယ်တင်ခြင်းရတာမဟုတ်ဘဲနဲ့မိသားစုတွေကိုလည်းကိုယ့်အာဖြစ်ကယ်တင်ခြင်းရဖို့ဘုရားသခင်အလိုတော်ရှိတယ်။တပည့်တော်အန်ဒရီလိုမျိုးသူ့အကိုပေသူကိုယေရှုစီမှာခေါ်လာပေးတယ်လို့မျိုးကျွန်တော်တို့လည်းကိုယ့်ရဲ့မိသားစုဝင်တွေကိုယေရှုစီမှာခေါ်လာပေးပြီးမှကယ်တင်ခြင်းရစေဖို့ဘုရားသခင်အလိုတော်ရှိတယ်ညီကိုမောင်တို့။မိသားစုမယုံကြည်သေးတဲ့သူရှိလား?ကျွန်တော်မေးချင်တယ် comment ထဲမှာမှတ်သွားကြည့်။အခုနားထောင်နေတဲ့သူတွေထဲမှာမိသားစုမယုံကြည်သေးတဲ့သူရှိလား?ရှိတယ်ဆိုလို့ရှိရင်ဒီကနေ့တရားစကားတင့်အတွက်ဖြစ်တယ်။တင်တယောက်တည်းဘဒူတတင်ငတိမိုင်းပြီးရောဆိုမှယုံကြည်နေလို့မရဘူးအမြဲတမ်းမိသားစုဝင်တွေကိုအင်္ဂလိပ်ဝင်ကဆုတောင်းပေးပါယေရှုစီမှာအရောက်ပို့ဆောင်ပေးပါသင်အသက်ရှင်နေသူရဲ့မိသားစုကိုယုံကြည်လာအောင်နှီးမျိုးပေါင်းစုံနဲ့သူတို့ကိုခွန်အားပေးပါအလင်းပေးပါโอเคเนาะဒါဘုရားသခင်တင့်ပေါ်မှာထားတဲ့အလိုတော်ပဲနံပါတ်1တစ်ခုကမိသားစုဝင်တွေပဲမဟုတ်ဘူးခရစ်ယာန်အချင်းချင်းလဲကျွန်တော်တို့အားနည်းတတ်တဲ့အခါမှာအားနည်းတဲ့သူကိုကျွန်တော်ယေရှုစီမှာခေါ်ဆောင်လာပေးဖို့တပည့်တော်အန်ဒရီရဲ့အသက်တာကနေကျွန်တော်သင်ခန်းစာရတယ်ငါနဲ့ကောင်မုံငါလုံးကကလေးကိုခေါ်ပြီးတော့မှသခင်ယေရှုစီမှာခေါ်ဆောင်လာတယ်လို့ဒီကနေ့ကျွန်တော်အသက်တာမှာလဲအားနေနေတဲ့ယုံကြည်သူတိုင်းကိုကျွန်တော်တို့ကခေါ်ပြီးတော့မှဖခင်တရားလမ်းထဲမှာရှောက်သွားတတ်အောင်ခွန်အားပေးဖို့ကျွန်တော်တို့မှာလဲတာဝန်ရှိတယ်ဆိုတာမမေ့ပါနဲ့အားဒါကတော့အမှုတော်ဆောင်ရဲ့တာဝန်ပါလို့မထင်ပါနဲ့ယုံကြည်သူတိုင်းမှာတယောက်ကိုတယောက်ခွန်အားပေးဖေးမဖို့ဖခင်သခင်အလိုတော်ရှိပါတယ်ကျွန်တော်မေးချင်တယ်ခုနားထောင်နေတဲ့သူတွေထဲမှာတင့်ဘေးမှာအားနေနေတဲ့ယုံကြည်သူရှိပါသလားဆုတောင်းပေးပါဖေးမပါတင်ဘလို့တက်နိုင်လဲတက်နိုင်တဲ့ဖက်ကနေသူတို့ကိုဖျားတရားလမ်းကြောင်းထဲဝင်အောင်တင်လှုပ်ဆောင်ပေးဖို့ဖျားသခင်တင့်အပေါ်မှာတာဝန်ပေးထားပါတယ်အလိုတော်ရှိပါတယ်နောက်ဆုံးတစ်ချက်ကျွန်တော်တင်ကန်းစာယူသွားတာကလုံးဝကျွန်တော်တို့မသိတဲ့သူတွေကိုလည်းဖျားတရားပြောပေးဖို့သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုဟောပေးဖို့သခင်ယေရှုခရစ်တော်စီမှာခေါ်ဆောင်လာပေးဖို့ဖျားသခင်ကျွန်တော်တို့အပေါ်မှာအလိုတော်ရှိတယ်ဆိုတာတပည့်တော်အန်ဒရီရဲ့အသက်တာနဲ့ကျွန်တော်တို့တင်ကန်းစာယူရတယ်ဟာငါနဲ့မဆိုင်ဘူးဒီလူတွေငါနဲ့မဆိုင်ဘူးပြောလို့ရလားမရပါဘူးဖခင်သခင်ကလူတိုင်းလူတိုင်းကိုကယ်တင်ပေးခြင်းတယ်ဆိုတာသင်နားလည်ဖို့လိုတယ်။တင့်အားဖြင့်ဖခင်သခင်ကလူသားတိုင်းကိုကယ်တင်ခြင်းပေးခြင်းတယ်ဆိုတာနားလည်ပြီးမှခွာရကြပါစေလို့ကျွန်တော်ခွန်အားပေးနေနှိကုံချုပ်ပါတယ်သူကဆုတောင်းရအောင်ဂျေဆုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှာလဲတပည့်တော်အန်ဒရီရဲ့အသက်တာအားဖြင့်ကျွန်တော်တို့ဒီမိသားစုဝင်တွေကိုကယ်တင်ခြင်းတည်ငောင်းဝင်ငါပေးဖို့လိုကြောင်းခရိယန်ချင်းချင်းပေးဖေးမဖို့လဲလိုကြောင်းမယုံကြည်သူကျွန်တော်တို့နဲ့မတည်တဲ့သတိတွေကိုလဲခရစ်တော်နဲ့မိတ်ဆက်ပေးဖို့လိုကြောင်းကျွန်တော်တို့အလင်းရတယ်ခွန်အားရတယ်အတ္တတာထဲမှာဒီအရာတွေကိုလှုပ်ဆောင်နိုင်ဖို့ရတန်ရှင်တော်ဝိညာဉ်တော်ဆက်လက်မဆပါမိကြောင်းယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကယ်တင်ပါရှင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းပါသည်ဖာဖေယာအာမင်
အရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့။